သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တကဆောလသူနဟုဘခဲနေမိဝဲ KNL သူရဲဝဲလော်လပယောသူထောနေဝဲဤတကေထောနေကဒဝဲလီရေနေတပစသူဘပစီဝဲဒါရေနေလောလမ်းမြဝဒီကလီတီကညောဒေါဂလူတထုဖလက်သမှုတို့ KNL A သူရဲတကရသဝဲလော်လပယောသူထောနေဝဲဤဖဲမဟာလာဖေဗူအာရီခီစီခီသောမှုထုအစကတော့နေတကေထောနေကဒဝဲလီရေနေတပစသူဘဖို့ဂရုစီဝဲဒါနေလောလကေအနုကညဒေါဂလူဆဖို့ကရသကေခူဟောကောကောတရီကောစာတနမှုထမြဝဒီကလီချီနေဖဲလာဖေဗူအာရီခီစီတတော်မှုထုဆကတော့ပယောသီရာယစီခခဟေထောမနေဒွေဝကွေဝဲ KNL သူရတကရသဲဝဲလော့ရီရေနေတပစသီပါဖို့ကရုစီဝဲနေလောသူကလလပယောသူထောနေဝဲရီနေခေါပလုကညဒေါဂလူကသာဂရဘီဘတ်သူရခေါ်တော့ခမဲဒိုသူရလော်စောဖိုင်ဒါဝင်းစ်သူပါဖို့ပါဤလက်ခါဒါဝဲလဒရိုဒပယူခေါ်ခိုဖဲလာဖေဗူအာရီခီစီခီသောတစီခီနာရီခခဆတ်တော့နေမနိကဒါကီဝဲသူဝဲလော်ခိုသီလီရီနေသူပါဖို့သူခိုရကစီဝဲဒါနေလောအဝဲသိနေလော်တွဲဝပသူကလတော့ပဝဲဒါနာကီပလေတိလော်ဝဲသိလဒရိုဒပယူခေါ်ခိုတနာခေါ်ဝဲနေအဝဲသိကဒါလော်ခီလတခီကလာနေလောကဘာဖဲမှုထုနေပကီထောမနိကဒါကီပသူကလလီရီနေစီဘာခီအိုင်စီကညောတက်ဆောနေလောဖဲလာဖေဗူအာရီခီစီတတော်ပယောသူထောနေ KNL သူရတကရသဲဝဲလော်အခါနေပယောသူတွဲဝကွေဝဲတသူထောတဖတော်မေမေသူဖို့သိဖို့ခေါ်နေတဖီတဘတ်တော်ဘတ်ချီတိုးဝဲနော်တမီဘာရီနေ KNL စီဝဲဒါနေလောKNL သူရတကရသဲဝဲလော်လပယောသူထောနေဝဲဤနေအိုယီဝဲတော့သူခိုကလပ်ဖို့စွန်နဒါမြတော်ခိုရိုမဲကောသူလေသူမှုတို့ KTL A သူဝဲလော်ခိုသိဥကရခီသီကလဤထဲအကိုက်တကရဘလက်ဝလော်ကိနေသိညာပါနေလောဖဲပူကွီလာဖေဗူအာရီခေါ်တော်နီစကလောဝော်လီဟော့ကဝပူခေါ်ဖလိုတတ်ဒီကေတော်ဝဲလော်တပစသီပါဖို့တော့ပယောသူအဘဆာခိုသောအဖလက်တစီဘလက်လောကောကမ္လကသဲသူဘလက်ဘလက်ခီထောဝဲစုကောချောတဲ့ပူဒီနေလော